Hi, alamak mengelam kan ya. Jono Bigboss Reaction Channel ni pun lecuk sulai barang kan ya. Kau jono disapa bawa no. Mereka orang yang ada foreigner itu aku pun no. Nyamalu, nyamasa kah pun video tiada ni video file pun bawa no. Ini foreigner ya, nale alam tu kau no tersisa ni ni deh no. Ada video file ni ya, nama zobo ini pun ada video file ni cium apa bawa no. Ini mereka orang yang baru pun ada blue tiada cah ni lecuk jono tu ayam reaction lu cila no. Segu kaya kaya kau buat malai biasa no. Di sini sahaja sih dah jono. 对吧？大学里边，为大学里边的呀咯，对啊，大学毕业，大学毕业，大学毕业，西边的，过去的古家地点那里，西部路的，啊，对呀，都有些搞的，其他的。那如果在西里其他的，啊，就那古大巴达嘛，其他，我搞木香，搞木香呢？皮黄水果塔嘛，他的就那标志。搞木香，搞木香，皮黄水果塔呢？搞不晓得呢？搞那哈的，不懂的，搞那都西部，咱那西边塔嘛。 เนาะมาเข้าหน้าเรื่องเราเนี่ยเข้าหน้าเรื่องบ้าเลยสิ่งที่ต้องการสิ่งที่ทำเนาะแต่ที่มีท่าทุกอย่างนั้นเชี่ยวจะเจ้าหน้าที่มีประเด็นอย่างนี้นะมาเดียวเลยเข้าหนึ่งยี่เนาะน่าเลยลำดีน่าดีเลยสมบัติอะไรสิ่งแต่ตัวเราเจ้าหน้าเงาวันนั้นพิจารณาจะทำอะไรพิจารณาเจ้าหน้าเทวีตัวนี้อะไรสิ่งเปลี่ยนตัวนี้สิ่งที่ต้องการเนี่ยอันนี้กันเนี่ยผู้ชายเช่นเราเติมมือสิ่งเดียวตัวเราคุปปิ้งยังผู้จูดันตัวอเมริกันเทวีท่านะตัวอเ
ရိုးသားသားလောက်ကန်စားတော့မယ်တဲ့ပိတက်ကြည့်တာတော့တုတ်တယ်သူတို့ကတော့သူတို့ရဲ့အသိပညာဆိုတာလည်းအတွေ့အကြုံကနေရတယ်အသိပညာအတွေ့အကြုံကနေပြီးတော့အသိပညာကိုရှိအောင်လုပ်ကြတာသူများအတွေ့အကြုံနဲ့ကိုရအောင်ယူရတာလည်းရှိတာကိုအတွေ့အကြုံတွေပေါ်မိဘအတွေ့အကြုံတွေမရဘူးမိဘပြောတဲ့အတွေ့အကြုံတွေမရအောင်သူတို့ကနေသူတို့ဆက်ဆံရတဲ့ဒူရီရဲ့နေပြီးတော့အတွေ့အကြုံရှိမယ်ဒါတွေကိုထိတွေ့ဆက်ဆံခြင်းအပြင်လေ့လာခြင်းအပြင်ရတဲ့အတွေ့အကြုံဒီဘိုးရရ foreigner လားမသိဘူးနော်ဘာဘာလိုမျိုးဖြစ်လဲမသိတော့ခေါင်းဆက်ဆံကြည့်နေနားလည်းလားမသိဘူးချက်လည်းရှင်းနေတယ်ဘဝတူတက်မှုတွေအတုံးချနေမှုတွေကအများအားသူတို့လည်းဒါကျွန်တော်ပြောတာပေါ့။ဒါသူတို့ဓာရီတိထိနေဆောင်ရတဲ့ရှိတာကိုလည်းကျွန်တော်တွေ့ပါတယ်။ကဲနော်ဒါဒါတော့အပရဲ့ဒီတရားပေါ့နော်။ foreigner ကြီးကိုကောင်းကောင်းကျွေးနေတာပေါ့နော်။ foreigner ကြီးကလည်းဘာလည်းမသိခေါင်းနဲ့ညိတ်တစစက်။ဒါတော့ဟာသလေးအနေနဲ့ကျွန်တော်တင်ပြတာဖြစ်ပါတယ်နော်။အဲ့တော့သူပြောတဲ့စကားကတော့သူလုပ်တဲ့အရေးသူလုပ်ရတဲ့ဘာမှမဆိုင်ဘူးနော်။တခြားစီပဲ။အဲ့တော့အပဘလိုပဲပြောပြောအပရဲ့ဖြူအောင်စိတ်ကိုထားအပဖြူအောင်အရင်ဆုံးစိတ်ကိုထားပါလို့ကျွန်တော်တို့ဒီကနေမှာကျင်ပါတယ်နော်ဟုတ်ပြီကျွန်တော်ဇော်ဘုံရဲ့ဗီဒီယိုတစ်ချက်လောက်သွားကြည့်အောင်နော်အဲ့မှာလက်ရှိရှိနေတဲ့လူတွေပေါ့နော်လက်ရှိမိသင်းနေထိုင်ကြတဲ့လူတွေနော်အဲ့တော့နိုင်ငံရေးရနိုင်ငံရေးပဲနော်စစ်ရေးရစစ်ရေးပဲဟုတ်တယ်ဘာမှမဆိုင်ဘူးကျွန်တော်ခင်ဗျားတို့ပြောတာစေတနာနဲ့ပြောတာပြည်များရောင်းလို့လိုက်ရောင်းအမောင်းတောင်မန်းမြောင်းမန်းမသိတဲ့ဘဝတွေကိုကိုကိုအဖြစ်မခံကြနိုင်နော်ခင်ဗျားတို့ကျွန်တော်တခုပြောပြမယ်ဒီတိုင်းပြည်မှာလူဦးရေတန်း60ရှိတယ်ထားအောင်เนาะတန်း60ရှိရထားအောင်စစ်တီရင်က9သိန်းလောက်နဲ့ဒီနိုင်ငံ9သိန်းမရှိတော့ဘူး9သိန်းတော့ပြည်လာမသိဘူးနိုင်ငံကိုယနေ့ဒီလိုဒီဒီအခြေအနေဒီအနေအထားဒီရောက်အောင်တက်မတော်ကထိန်းချောင်းပေးလာတာခင်ဗျားတို့အဲ့ဒါယုံချင်းမယုံချင်းရတာခင်ဗျားတို့ကိစ္စခင်ဗျားတို့သေးသေးချာချာခေါင်းထဲမှာပြန်စင်းစားစစ်တီရင်5သိန်းလောက်နဲ့မြန်မာနိုင်ငံရဲ့လူဦးရေတန်း60မှာအစွန်းထွက်တောင်မရှိတဲ့စစ်တီရင်5သိန်းလောက်နဲ့ဒီတိုင်းကြီးကိုယနေ့မျက်မှောက်ဒီအခြေအနေထိကျွန်တော်ဗီဒီယိုရုပ်သံပိုင်းပြောနေတဲ့အခြေအနေထိထိမ့်သိမ်းလာတာတက်မတော်ပါခင်ဗျားကဲလောကတော့လုံးဝလေကိုမလျှော့ဘူးเนาะတက်မတော်တက်မတော်ပဲပြောနေတာအဲ့တက်မတော်ကတက်မတော်တက်မတော်ရောလူသားတွေကနေမွေးမွေးဖွားလာမဟုတ်ဘူးเนาะတက်မတော်ဆိုတာလေပြည်သူတွေကနေမွေးလာတာအဲ့ဒါကိုသဘောပေါက်တယ်ခုချိန်นี่ညာတို့ခေါင်းတွေပါရင်စဉ်းစားပြောသေးတယ်ခုဘာဖြစ်တယ်ဟိုအော်စီရောက်နေတယ်ပါလဲဒေါက်တာမြားဝေကြီးလားအဟမ်ပူလောင်လိုက်တာပူလောင်လိုက်တာဒေါက်တာမြားဝေကြီးကသူ့ရဲ့စူးစမ်းမှုကြောင့်ခွဲစိတ်တော်တာဖြစ်လာခဲ့ပေမဲ့ကျွန်တော်ရဲ့အမြင်မှာမြန်မာနိုင်ငံမှာเนาะမြန်မာနိုင်ငံလမ်းဘေးလေးမှာပေါ့စပိန်ဖာတဲ့လူရဲ့အသိဉာဏ်ပညာအကျိုးအကြောင်းအဆိုးကောင်းကိုဆင်ခြင်သုံးသက်နိုင်တဲ့အုံနောက်သူ့ခေါင်းထဲမှာမရှိဘူးသူ့ခေါင်းခွဲကြည့်လိုက်ရင်အဆန်ချောင်ပြီးတော့မှပေါ့เนาะအရေးအသွေးမပြည့်တဲ့အရေးအသွေးမပြည့်တဲ့ချီးတွေပဲရှိတယ်ခေါင်းထဲမှာ
ดอทอมยะวีวีดีโอไฟล์ป่ะเนาะจิมุยล่ะไม่รู้เนาะมันเนี่ยไล่ลั่นท่าอ่ะป่ะเนาะดอทอเล่ तू မြန်မာပြည်မှာတော့ကောင်းကောင်းနေခဲ့တဲ့ပုံစံကို तू အောက်မိတ်ပြီးတော့เนาะဒီတော်လိုင်းကိုစိတ်ပြည့်တဲ့ပုံစံနဲ့ तू ไล่လွန်းသွားတာရှိတယ်ပ่ะเนาะအဲ့ဒါကို तू ကဝေဖန်နေတာဖြစ်ပါတယ်เนาะအခုကြမှာဗာဖြစ်တယ်ဒီမှာမြန်မာပြည်မှာနေတော့ကဝန်ဆက်တစုံ5သိန်းထုတ်ကားနေဆို2သိန်း7သိန်းတန်လောက်ကိုကျမဝစ်တာအခုတော့အော်စီရောက်သွားတော့သူများပေးစာကန်းစာသူများမတထာရေးစာတထာရေးစာလေးစားရတဲ့ဘဝနဲ့နော်သူယောက်ကြတော့ဗာလဲညံလင်းမောင်လားသူယောက်ကြတော့တနာပါလေဗျာမပြောချင်ပါဘူးဒါပေမဲ့ခင်ဗျားတို့ကိုတိုင်းပြည်ကိုနိုင်ငံကိုလူမျိုးကိုနိုင်ငံရဲ့အထင်ကရတက်မတော်နော်နိုင်ငံရဲ့ရင်ကျေးမှုတွေကိုစော်ကားရင်မြန်မာနိုင်ငံရဲ့ဓလိဒုံးလန်းအစဉ်အလာစာပေးရင်ကျေးမှုတွေကိုစော်ကားရင်ခင်ဗျားတို့ဒီလိုဘွားမျိုးတွေနဲ့ပဲရင်ဆိုင်ရမယ်ဒီမြဝူကြီးဆိုတာနော်ဒေါက်တာနော်ခွဲစိတ်ဒေါက်တာနော်အဲ့ဒီလိုအမျိုးသမီးတော်အဆန်ချောင်းနေပြီဆိုရင်တခြားသောမြန်မာနိုင်ငံကိုနော်ဖျက်လို့ဖျက်စီးလို့ပြီးတော့မှဒီနိုင်ငံကနေထွက်သွားတဲ့လူတွေဘလောက်တောင်ဒုက္ခရောက်နေမလဲမသိဘူးဟိုကအဆန်ချောင်းလို့သူဖြစ်တာတွေအကုန်ထုတ်ပြောတာအသွေးတွေစင်းတာတွေရောအနိုးကနှလုံးကနိုးကအရေထွက်တာတွေရောဘဝတွေကဟမ်အဲ့ဒါတူသောချိုးပေးတာလို့ခေါ်တယ်ဘာလို့လဲသိလားကိုတိုင်းပြည်ရဲ့ဥပဒေကိုတိုင်းပြည်ကိုနိုင်ငံရဲ့ယဉ်ကျေးမှုတွေစာပေတွေဒီနိုင်ငံအတင်ပေးခဲ့တဲ့စာပေတွေယဉ်ကျေးမှုတွေဓလိဒုံးလန်းစင်လာတွေကိုတန်ဖိုးမထားတော့အခုတူသောချိုးပေးပြီဟမ်ခုကြမှာကျမမြန်မာနိုင်ငံမှာဆိုဘာဖြစ်တယ်လို့ညာဖြစ်တယ်လို့ခြံစည်းရိုးကတ်တဲ့လေငန်းသီးကိုသွားပြီးတော့မှကောက်စားရတဲ့ဘဝရောက်သွားတာဟမ်ဟမ်ဘယ်လိုလုပ်မလဲဒါတော့ဒါကဒေါက်တာတော့အော်စီလိုနိုင်ငံမျိုးမှာဟမ်အဆင်ပြေနေဘူးမြန်မာပြည်မှာငပိရည်နဲ့တိုးစရာနဲ့မြန်မာပြည်အထွက်တဲ့စံရီစပားလေးကိုမိဝဲပြီးတော့ရှိရင်အဟာရဖြစ်တယ်။ဒါတော့သူများနိုင်ငံမှာပေါင်မုတ်ကင်တွေထောပဲတုပ်တွေကျိုးလို့မစားလဲဘာမှမဖြစ်ဘူး။နော်သူကတော့သူများကိုတွားဟောင်းတယ်နော်။သူများညီးတယ်ဆိုတာသူကလည်းသူညီးတာဟိုမှာအော်စီမှာအေးအေးဆေးဆေးနေတဲ့လူတွေ။ဟိုမှာဘာမှမသိဘဲနဲ့ရှောက်ပြီးတော့ဟိုလိုက်ကိုကြည့်ပြီးမှပေါ့နော်။ဖောက်တုချင်လုံးလုံး။ဒါပေမဲ့ကျိုးတို့နိုင်ငံကျိုးတို့ရေမြေတောတောင်တဘာဝနဲ့ကျိုးတို့နိုင်ငံမှာရှိတဲ့အစိုးရကျိုးတို့နိုင်ငံကိုကာဝယ်ပေးနေတဲ့တပ်မတော်နော်။ကျွန်တော်တို့ချစ်တယ်နော်အဲ့တော့မြန်မာနိုင်ငံထဲမှာရှိတဲ့ဖရဲသီးတွေများတို့လည်းကြည်ထားနော်မြန်မာပြည်လောက်လွတ်လပ်တာမြန်မာပြည်လောက်အေးချမ်းတာမြန်မာပြည်လောက်နေထိုင်ကျင်စရာကောင်းတဲ့နိုင်ငံမရှိဘူးနော်ခင်ဗျားတို့အခုခင်ဗျားတို့ကြည့်ကြည့်လိုက်တက်မတော်ဆိုတာကကျွန်တော်ဟိုနေ့ကလည်းပြောတယ်ရန်ကုန်နေပြည်တော်စကိုင်းမကွေးမြစ်ကြီးနားတောင်ကြီးလာရှိုးပြင်ဦးလွင်မန္တလေးအများကြီးနော်ကြားပြီနေဆိုလဲလှုပ်ပေးခဲ့တယ်နော်အစိုးရအစင်ဆက်လက်ထက်မှာနော်အာရှလမ်းမကြီးတွေဒီမှာမန္တလေးပူစေပြည်အောင်စုလမ်းမကြီးတွေတက်မတော်ကစစ်တီရန်9ဒင်းလောက်ရှိတာအစိုးရခင်ဗျာဒီလောက်ပဲလှုပ်ပေးနိုင်မှာပေါ့စစ်တီရန်9ဒင်းကပါးစပ်ကမချအောင်နော်ခင်ဗျားတို့ဘာတွေမျော်လင့်နေရတာနော်ခင်ဗျားတို့ခုစစ်လဲပြစ်လဲပြီးရောစကိုင်းတိုင်းမီးလောင်ပြာကြပြီမကွေးတိုင်းဟိုမှာပေါ့တို့ရောပခုတ်ကူတို့ဟမ်ခင်ဗျားတို့ခေါင်းလေးထဲမှာခင်ဗျားတို့မင်းတို့ညီလေးတို့ PDF တွေရောတိုင်းသားလက်နက်ကန်တောင်းချမ်းသူတပုံတွေရောမင်းတို့ခေါင်းထဲမှာချီပဲရှိတယ်မင်းတို့တိုင်းပြည်ကိုအေးချမ်းနေတာမဟုတ်ဘူးမင်းတို့တိုင်းပြည်ကိုအပြတ်တမန်တော်ဆိုတာမင်းတို့ကြားဘူးလားဟမ်နော်အေးဆိုတဲ့ခေါင်းပိုဆိုးနော်ဒိန်းရတာမနိုင်တဲ့လူတွေတော့စောက်တဲ့လူတွေပေါ့စောက်ချောင်းမှာဟမ်အခုကြည့်လေမင်းတို့မြောက်ဝီဘလို့အတန်တွေထွက်လာတာဟမ်မင်းတို့မြင်လားကြည့်တာအေးကိုနိုင်ငံကိုတိုင်းပြည်ကိုလူမျိုးမချေပွဲနဲ့တိုင်းတစ်ပါးမှာတတရနိုင်ငံသွားခြင်းတဲ့ကောင်တွေအပူရုပ်နဲ့ဟန်လုံနေတဲ့အကောင်နေမျိုးစဉ်ကြာကူလီမရင်းကောင်နော်တခိုးချဖို့တော့တော့စောင်းစင်းမရှိတဲ့ကောင်တွေရုပ်တွေကြီးအပူရုပ်တွေအရောမြန်မာနိုင်ငံမှာတော့အကြီးစောကြီးရေမိုးချိုးပြီးပြီအဲဒီမှာရုပ်ကအနေထားအပြင်ဘရိတ်ဘက်လေးကြိတ်လိုက်အောင်မယ်နော်ကိုနိုင်ငံထဲမှာမင်းတို့ပြောခဲ့တာပဲမိဘတွေကမင်းတို့စူဆုံးမှမပြုတ်ခဲ့ဘူးလားလူဆိုတာရှိရရှိတာနဲ့ရောက်ရဲတင်းတင်ရတယ်ရှိတာနဲ့ရောက်ရဲမတင်းနေနိုင်ရင်ကို့မှာခြေတော်နှစ်ဘက်လက်နှစ်ဘက်ပါတယ်ကြိုးစားเนาะပညာတွေတက်ပြီးတော့မှအင်ဂျင်နီယာတွေเนาะဆေးဆရာဝန်တွေမြန်မာပြည်မှာဟမ်ဒီနိုင်ငံတိုင်းသား135မျိုးရှိတယ်
လူတွေကမွေးရပါကြက်မပြည့်တဲ့လူကတရားမှာ80ရာခိုင်နှုန်းရှိတယ်နော်အောက်တန်းစားပေါ်တယ်ဘာဒီမိုကရေစီလိုချင်တာတော့ဘာဒီမိုကရေစီမှမလိုချင်ဘူးဒီမိုကရေစီကသူ့လိုလိုရပြီးသားရှင်းလားနော်မင်းတို့လူတစ်မျိုးမလိုတစ်မျိုးတွေမင်းတို့ဒေါ်စုကြည်အားပေးထောက်ခံတဲ့ကောင်တွေပဲမြောက်ဝရီရနေပြီးတော့မှမင်းတို့လာချိုးလောက်ကိုင်းအထိဝိတောက်တွေလောက်တာဟမ်ဒေါ်စုကြည်ကိုအားပေးထောက်ခံတဲ့ကောင်တွေပဲဝိတောက်တွေလောက်တာနော်ငါနဲ့ပေါင်းလားအကုန်သိတယ်နာမည်တွေတတ်မပြောချင်လို့မင်းတို့ကမင်းတို့လောက်ရရင်အကောင်မင်းတို့လောက်ရလို့ကောင်းရင်ဒီမိုကရေစီမင်းတို့လောက်မရလို့ဥပဒေနဲ့ပြောလို့ရှိရင်အဲ့ဒါစစ်အာဏာရှင်လောက်ပေါ့နော်မင်းတို့စစ်ပနတ်နဲ့ပဲတန်းတာနော်မင်းတို့အကြောက်တရားနဲ့အုပ်ချုပ်မှရတာဒီမိုကရေစီဟုတ်ကဲ့ဒါတော့ဇော်ဘိုဒီပြောတဲ့ဗီဒီယိုဖြစ်ပါရဲ့နော်အဲ့တော့သူကတော့အဓိကဒီဒေါက်တာမြောက်ဝီပြောထားတဲ့ဗီဒီယိုကိုကြည့်ပြီးတော့ပြောတာဖြစ်ပါရဲ့နော်အဲ့တော့ဒေါက်တာမြောက်ဝီဗီဒီယိုကိုကြည့်ပြီးတော့တဲ့လူကနားလည်မှာဖြစ်ပါရဲ့နော်အဲ့တော့ဘာပဲပြောပြောတော့တော်လိုင်းရေးမှာတော့ခက်ခဲလာတာမှန်ပေမဲ့ပေါ့နော်အဲ့လိုမျိုး light တွေတွေ့ပြီးတော့ဟိုကိုယ်ကခက်ခဲတာကိုမပြောဘဲနဲ့ပေါ့နော်စင်ကျင်သင့်ပါတယ်နော်ဘာလို့လဲဆိုတော့ဒီမှာရှေ့မှာရှေ့တန်းမှာတိုက်ပွဲဝင်နေတဲ့ရဲဘော်တွေအများကြီးပြည်ရဲ့ရဲဘော်တွေအများစွာရှိတယ်ထောက်ပို့လုပ်တဲ့လူတွေခက်ခဲလူတွေမြောက်များစွာရှိတယ်သူတို့ကအေးအေးအော်စုပါရောက်တဲ့လူတွေပေါ့နော်အဲ့တော့ဒါမျိုးလေးတွေ live မလွှဲမနဲ့စင်ကျင်သင့်ပါတယ်ပေါ့နော်ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲနော်ကျွန်တော်စကားပြောတာမှားပါသွားရင်လည်းတောင်းပန်ပါတယ်ဟုတ်ကဲ့ကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်သတင်းတစ်ပုဒ်နဲ့ပြန်တွေ့ကြမယ်နော်